ကျွန်တော်တို့ကိုယ့်ဘာကြတော့ပါလဲဆိုတဲ့အခါကျောင်းကြီးကျွန်တော်တို့ကိုယ့်ကိုယ်ကိုအမြင်ကြီးလဲစိုက်တယ်စီကံလဲထားတယ်တရားကိုလဲကျင့်တယ်နောက်တစ်ဖက်ကလည်းမပါလို့တင်လဲဆိုကျွန်တော်စိတ်အแทကိုပြန်ပြီးတော့ဝင်ကြီးစိတ်ထဲမှာကျွန်တော်တို့ကဘယ်လိုရှိတယ်လဲဒါကိုကျွန်တော်တို့ကဘယ်လိုဒါကိုဟာလားအဲ့တော့စိတ်ကအတုကိုခုနကျွန်တော်ပြောခဲ့တဲ့အတိုင်းလဲအဲ့ဒါဒီ နဖ်စီအမာရာရှယ်တန်ကိုချုပ်ထားပေးတော့ညာလေကျွန်တော်စိတ်ကိုကြတော့အလ္လာဟ်ရှင်ကဖရီးဝီလ်ပေးတာမင်းတို့တပည့်တွေလေမင်းတို့ဘာလို့ချင်လဲလို့မင်းတို့ကိုပြောပြတာလမ်းမှာလည်းပြပြတာလမ်းမှာကိုလည်းပြပြတာအတင်းလုံးဘာကိုဟေးကလမ်းမှာယူလမ်းမှာယူအဲ့တော့ကျွန်တော်တို့လက်ထက်မှာရှယ်တန်မရှိတော့ညာလေကျွန်တော်တို့လက်ထက်မှာအင်အားရှိတယ်ဆုံးဖြတ်ချက်ကကျွန်တော်တို့လက်ထက်မှာရှိတယ်ကျွန်တော်တို့ပါလိမ
SARS ကို purify လုပ်ဖို့အတွက်ကိုအရေးကြီးတယ်ပေါ့အရေးကြီးတဲ့အတွက်ကြောင့်မင်းဒီနေရာမှာကျွန်တော်တို့ကအခုရိုးစားထားလိုက်အဲ့ဒါရိုးစားထားလိုက်တဲ့အတွက်ကြောင့်မင်းကရိုးစားထားတာကလည်းညနေရိုးစားထားတဲ့အချိန်အတွင်းမှာကိုယ့်ကိုယ်ကိုပြန်ပြီးအမြဲတမ်း refresh လုပ်ရမယ်တတိပေးရမယ်ပြောပြရမယ်ဘိုင်းအသင်ရိုးစားထားတယ်မကောင်းမှုတွေမတွေးနဲ့မကောင်းတာတွေကိုမပြောနဲ့လူတိုင်းပေါ်မှာမေတ္တာထားအတော်လေးလူတယောက်မှာအပြစ်တစ်ခုရှိနေတော့မှမလုပ်ရမလဲအဲ့ဒါကိုခွင့်လွှတ်လိုက်ဘိုင်းကျွန်တော် app ကိုခွင့်လွှတ်လိုက်ကျွန်တော်ခင်ဗျားတို့မတရားထင်ကြတယ်မတရားပြောကြတယ်မတရားလုပ်ကြတယ်ဒါပေမဲ့ကျွန်တော်ခင်ဗျားတို့ကိုခွင့်လွှတ်လိုက်ဘာကြောင့်လဲဆိုတော့ဒီရိုးစာကကျွန်တော်တို့ကိုအဲ့ဒီလိုအမျိုးမလုပ်ဖို့အတွက်ကိုပါပြောလဲသူကကျွန်တော်တို့ကိုလာလာပြီးတော့ဆုံးမှာဒါကြောင့်ဒီရိုးစာကကျွန်တော်တို့ရှင်မှာဒိုင်းတပွဲမဖြစ်ဘူးလားဒါကြောင့်မို့အဘိဝရရရဒီအလ္လာဟ်တာလာအန်ဟူကောလ်ကောလ်ရာဆူလ်လာဟ်ဆလ္လာလဟ်ဝဆလ္လမ်အစ်ဆာဝ်ဂျင်နတ်ဟာအစ်ဆာဝ်ဂျင်နတ်ဆိုတာကဒိုင်းဖြစ်အဲ့ဒါကဒိုင်းကိုကျွန်တော်တို့ကဒီနေရာမှာအကာအကွယ်တစ်ခုနဲ့ယူပြီးတော့အခုအပြေရေသာထားတဲ့အချိန်မှာကိုယ့်ရဲ့ဇနီးမယားရှိတယ်။အခုကပြောခဲ့သလိုကိုယ့်ရဲ့ဇနီးမယားဆိုတော့ကိုကအချိန်ကြီးတဲ့သူနဲ့တာဝန်သားပြုလို့ရတယ်။ဒီလိုများလဲရေသာစောင့်ထိန်ထားတဲ့အခါကျတော့ဟာဒါလုံးလုံးမဖြစ်ဘူး။အဲ့တော့ပါတယ်ဖိုင်ဘာကောင်းတာရောင်းကိုစောင်းနေအဟာဒီကုဖလာယာဖုစ်ဝလာယစ်ခမ်။အခုကကျွန်တော်ပြောခဲ့တဲ့ဟာဒီသ်လေးကိုဒီမှာပြန်ပြီးတော့ပြောတာ။ဟာငါရေသာထားတဲ့ကဒီအမှုလုံးလုံးမရဘူး။ဝလာယစ်ခမ်အငါတို့မတရားမတွေးတင်ဘူးမတရားမပြောတင်ဘူးရံလည်းမဖြစ်တင်ဘူးဟာလာအဲ့တော့အဲ့ဒီတောင်မှာဝေရီကရှက်တမဟုအာဟာဒန်အောကာတလူဖလီယကိုအင်းနီဆွာအင်းပဒမဆိုလာကြတဲ့ကိုယ့်ရဲ့ဂျဂရာဆိုင်နဲ့ကိုကဘာပြောလဲဘာကျွန်တော်ရတော့လူသာထားတယ်အာကျွန်တော်ပြောပြနာမလို့ချင်ဘူးကျွန်တော်ဘာမှ fighting လည်းမလုပ်ချင်ဘူးဆိုပြီးတော့အဲ့ဒီအချိန်မှာကိုယ့်ရဲ့ heart ကို purify လုပ်လို့ရတယ်နောက်ပြီးလို့ရှိရင်ကျွန်တော်တို့ကအေးစင်းနေလို့ရဒါပေမဲ့တော့ညာလေဟာဆရာကျွန်တော်အမျိုးသမီးကျွန်တော်နေလို့မရဘူးလားရတယ်ဘယ်ချိန်မှရတယ်ရိုးစားဖြည့်ပြီးပြီးနောက်ဆယ်ဒီမစားတဲ့အထက်မှာအကယ်၍အသေးလေးအသေးရဲ့အမျိုးသမီးနဲ့အတူနေခြင်းနဲ့ဆိုနေလို့ရကြောင်းကိုဆိုရာအယ်ဘကရာအာယတ်နံပါတ်189မှာအလ္လာဟ်ဆင်းရကပါပြောထားလေအိုဟိယလကုမ်လိုင်လတ်ဆယာမင်းရဖာဆိုအီလာနီဆာအီကုမ်ညအချိန်မှာရိုးသာဆောင်ထိုင်းတဲ့လညအချိန်ရောက်တဲ့အခါမှာအတင်းလေးအသေးဇနီးမယားနဲ့အတူနေဖို့အတွက်ကိုစန္ဒရှိခဲ့တယ်ဆိုရင်အိုဟိလာဆိုတာခွင့်ပြုလိုက်သည်အဲ့တော့ဘာလို့ရမလဲဆယ်ဒီမတိုင်းခင်မှာကိုပြန်ပြီးတော့ရေမှုချိုတန့်စင်ပြီးတော့ဆယ်ဒီစားပြီးမလဲပြရိုးသာအတွက်အသေးမှလုံနိုင်ခိုင်နိုင်တဲ့စွမ်းအားရှိတယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့စန္ဒအတိုင်းကိုနေလို့ရအဲ့ဒီမှာမတရားမှာကအမြဲတမ်းအမြဲတမ်းနှုတ်ဆလုံးတို့ကိုကိုကိုစောင့်ထိန်ကြကိုကိုကိုပြူရီဖိုင်လုပ်အောင်လင်ကမရားကိုစောင့်ရှောက်မရားကလင်ကိုစောင့်ရှောက်တနည်းအားဖြင့်ဗာပြောလေအလ္လာဟ်ကအဲ့ဒီအာယတ်ထဲမှာဟွန်နာလီဘာဆွန်လက်ကူဝန်တန်လီဘာဆွန်လာဟွန်နာအတူရောက်ကြပြီးသူလုံးမအတွက်ဘလန်ကက်ဆိုတာစောင့်တစ်ဖွဲဆိုတာသူ့ရဲ့အရှက်တိတ်ခါကိုကာကွယ်ရမယ်အသင်လုံးနာဒီလည်းအသင်ရောက်ကြရဲ့အချက်ကုံဒိက္ခကိုကာကွယ်ဆောင်ရှောက်ရမယ်။အလိုမလောအန်နကုံကုံတန်တခတာနီအန်ဖစကုံဖတာမလိုင်းဝါဖာ။ဒါပေမဲ့အလ္လာဟ်ကဒီလူသားတွေကိုလူသားတွေကလင်ကချစ်လောက်တတ်တာကိုအလ္လာဟ်ကကောင်းကောင်းသိတယ်။ကုံတန်တခတာနီအသင်ကိုကလင်ကချစ်လုံလောက်ဖြားမှလောက်တာကိုတော့အလ္လာဟ်ကကောင်းကောင်းသိတယ်။
أرى الله كباتوله فتابع عليكم دود رمضان لما أدينوكو فتابع عليكم توبة لو وأفا عنكم أدينوكو الله كون جلائمه جينا أرى فالآن باشرين وابتغوا ما كتب الله لكم أدينو أدينو أليما أدينو نيتانو بيتوا بيسه وابتغوا ما هلا الله شميع رحمت تيكو يا يبوتوا ဒီနေ့ချိုးတန်းဆင်ပြီးတော့တဟာဂျုဒ်ပြန်ဖာဇီဒီလောအလ္လာဟ်ရှင်မှာကြံရကုရ်အန်ကိုဖတ်ပြီးတော့ဝတ်တဘူမာကတ်ဘလ်လာဟူလကူပြီးတော့ဒါပြောလဲဇီကေလောပြီးတော့ဆိုင်ရီအချိန်ရောက်ပြီဆိုတော့ဝကူလူဝရှရဘူဟတ်တာယတဘယနာလကူမူလ်ခိုင်တူလ်အဘယဒူမင်းလ်ခိုင်တူလ်အစဝတ်ဒါပြောဆိုင်ရီအချိန်ရောက်ပြီဆိုရင်အတင်းတော့အဲ့ဒီအချိန်မှာကိုလူစားကြပါ ဝရှရဘူတောက်ကြပါဟတ်တာယတဘယနာအဲ့ဒီအချိန်ချင်းအချိန်ချင်းငိုကောင်းငင်ပေါ်မှာအလင်းရောင်လေးရောက်လာအဲ့တော့ဒီနေ့ကခိုင်တူလ်အဘလ်ဆိုတာကကျိုးအဖြူစားလေးပေါ်လာတာဆိုတာကမနေ့အချိန်မှာယောင်ကြီးအာယုံဦးအချိန်မှာယောင်ကြီးအဖြူလေးထွက်လာပြီအဲ့ဒီအချိန်မှာအတင်းတို့ဝေဒါဆောင်းဆယ်ရီကိုရက်လိုက်ပါဟမ်ပြည့်တဲ့ခါကျတော့မင်းတို့ခိုင်တူလ်အစဝဒ်နေတဲ့ဖဂျာရ် အမှန်ကပြောက်ပြီးတော့အလင်းရောက်တော့မယ်ပထမဆုံးရောင်ရင်တွေ့ပြီးဆောအချိန်ကုန်ပြီဆိုအတင်းတို့တွေကရက်လိုက်တော့ရက်ပြီလို့ရှိရင်အလ္လာဟ်ရှင်ကဥသာဆက်ထားဖို့ဆွန်နာအသေးဆွမ်းပြီးတဲ့ခါညနေ၃နာရီကိုရထားညနေအချိန်ဒီကိုကွန်ပလစ်လုပ်လိုက်အသင်းမျိုးဆိုတာကွန်ပလစ်လုပ်လိုက်ဝလာတူဘာရှေရီဟူနာဝအန်တမ်အာကီဖူနာဖီလ်မဆာဂျစ်ဒါမှမဟုတ်ညက ဘာပြောလဲဆိုလို့ရှိရင်အလာကရမဇန်ရဲ့မောဆုံးဆယ်ရက်ရောက်လာပြီဆိုလို့ရှိရင်အာကေဖူနာဖီလ်မဆာဂျစ်ပလီမတ်သွားပြီးတော့အတင်းတို့ကဆယ်ရက်သွားပြီးတော့အညမှာအလာရဲ့စကေလောက်ပေါ်အတွက်ကိုသွားထိုင်ရအဲ့တော့သင်္ကဟူဒူဒူလိုင်ဖလာတကရဘူးဟမ်အဲ့ဒါကအလာရဲ့တတ်မှတ်ထားတဲ့ဟလာဆံပြန့်လေးလမ်းနေပဲဖြစ်ဒီလေးလမ်းနေဒီဥပဒေတွေကိုမဖောက်ဖျက်ရင်အတင်းတို့တွေက ဖလာကဇာလကယုဘယနုလ်အာယာတီလင်နာစီလအလ္လာဟ်ယတ်တကူဆိုဒတ်အတင်းတယ်မှာတကွာတရားကရောက်ရှိလာဖို့အတွက်ကိုအရေးကြီးပါတယ်တဲ့အဲ့တော့ဒီကြောက်ကြောက်နဲ့ကျွန်တော်တို့ကဟာလာအခုပြောတဲ့အကြောင်းအရာကပါလေကျွန်တော်တို့စိတ်ထဲမှာဘာကိုလုပ်ပေးရမလဲအခုနပြောရတဲ့အတိုင်း purification of heart ကိုကျွန်တော်တို့ကလုပ်ပေးရမယ်လုပ်ပေးရမယ်လို့အပ်တဲ့အကြောင်းအရာလေးတွေအစင်းအစင်းလေးတွေကိုဆရာတပိုက်ချင်းစီကိုအားပြုဖို့ ပြောပြသွားတာဖြစ်အဲ့တော့ဒီနေရာမှာငါတစ်ခုကအဲ့ဒီလိုဟာမျိုးကိုယ့်ကိုနော်အဲ့ဒါကျွန်တော်တို့ဆက်ပြောရမယ့်အပိုင်းကဒီလိုကိုယ့်ကိုအင်အားလည်းပေးတယ်ငွေကြေးလည်းပေးတယ်ထားနိုင်တယ်တောင်းနိုင်တယ်ဇနီးမယားလည်းရှိတယ်တာသမီးလည်းရှိတယ်ဖရန့်စ်တွေလည်းရှိတယ်ဖန်ရီလည်းရှိတယ်အဲ့ဒီလိုအခြေအနေပေးနိုင်တဲ့အတွက်အသင်းတို့ကအလ္လာဟ်ကိုရှုကရ်လုပ်ရမယ်အဲ့တော့ဘာပဲလဲဝါအစ
قلتم إن عذابي لشديد سورة إبراهيم سورة نمبر 14 سورة نمبر 3 آية نمبر 9 ما الله شميع كبات يوري سورة كاجا أدينوها لئن تأذن ربكم لئن على الله شميع كو أتينو دقائق كو چيزو تيني ما قو إن آبي ري ما ٹھاني ري ما قو پسند ري ما قو موساني تاؤن ري ما قو اللو قوم بي ري أدينو الله كو چيزو تيني سوئي رب بالو يام الله كو پيدي ري تانتا لئن شكرتم لأزيدنكم أتينا الله كو بلاو داري ياري الله كو أدينو بيتا پيدي ري پيني بو right رب داغو چنرو كا دبو پاپو دو اي جي ري وَإِنْ كَفَرْتُمْ أَلَّوْ تَوْرَاكُ أَبُنَا لُوْ پْيَوْمَ تَوْمَ تَعْمُو مَتَعْبُو ذِكِرِ مَلَوْبُو نَمَاز مَبَابُو أَلَّا كُو دَرِي مَيَابُو مَتَانْ دَابُو دَوْكَ يَوْ تَلِبُو مَكُونِيبُو نَا دَكُو كَوْنِ مَي لَوْ چِنْغِلَ لَوْنِ مَي مَتَيَا لَوْنِ مَي سوئي ارآ کا اللہ کو ناشکری لوگو دبا مچے دولا ارآ وَلَئِنْ كَفَرْتُمْ اللہ کو ناشکری لوگو اللہ کو کفر لوگو اللہ کو سنجے میں اللہ کو دبا اٹھا رہے دبا پھٹے دو جام ان عذاب لشدید ایک اموچہ اللہ شمیہ پینے عذاب کا ایان وہ چی مارے نا
အဲ့ဒီအချိန်ကျမှအခုနပြောခဲ့သလိုငိုချွေးနေလို့တကားတော့အလကားပဲဖြစ်မှာ right အဲ့တော့ဒါကြောင့်မို့ဒီနေရာမှာကျွန်တော်တို့ကတတိယတန်းတာပြီးတော့အနည်းဆုံးရိုဂါထားတဲ့အချိန်မှာလေအာမမရှိတော့ဘာလုပ်မလဲကိုစုံဘူးလို့မိသလုံးဆိုင်ဘာလုပ်မလဲအဲ့ဒီတန်းတဲ့နောက်တစ်ယောက်ကိုလည်းစုံဘူးလို့မိသလုံးသွားပြီးတော့ကျွေးဝါပြေတဲ့လူတွေကိုပမာပြီးမှဆိုကျွန်တော်တို့ဘာလုပ်ရောက်တဲ့ထမှာသွားပြီးတော့ဝါပြေတော့မယ်ဟေးဆိုဟိုအိမ်မှာသွားပြီးတော့စမိုင်းတစ်ခွက်ဒီအိမ်မှာစမိုင်းတစ်ခွက်ဝအိမ်မှာစမိုင်းတစ်ခွက်ရတယ်လောက်သွားပြီးဟိုကလာပြီးတော့အတိတ်လာပြေးလိုက်ဒီအိမ်ကဟလင်းလာပြေးလိုက်ဒီအိမ်ကပဲပဲတော့လာပြေးလိုက်ကျန်လာလာပြေးလိုက်နဲ့တခါတော့အိမ်မှာပါပြေးတယ်ကိုကတော့ချက်တာကတော့စမိုင်းလေးတစ်ခွက်ချက်တယ်ဒါနဲ့ဇပွားပုံမှာပါပြေးတယ်အစားအသောက်တွေကအဆုံးပဲဘာကတ်ရှိတာကိုပြောပြတာပေါ့နော်အဲ့တော့အခုကဒါကြောင့်မြတ်ဒီနေရာမှာဝကောလနဘီဆလ္လာလာဟူအလัยဟီဝဆလ္လမ်အလ္လာဟ်ရဒီယူအန်လ်အဘ်ဒ်အဇာအကလလ်အဘ်ဒ်ရှိုင်အန်ဖဟမီဒ်အလ္လာဟ်အလัยဟီအော်ရှိုင်ဘာရှိုင်အန်ဖဟမီဒ်အလ္လာဟ်အလัยဟီအဲ့တော့အလ္လာဟ်ရဒီယူဆိုအန်လ်အဘ်ဒ်အလ္လာဟ်ကထိုဘန္ဒာထိုဆလေဗ်ထိုသူကိုအလ္လာဟ်ရှင်မြတ်ကချစ်ခင်တယ်ဘယ်လိုကြောင့်ချစ်ခင်တာလဲဆိုလို့ရှင်အခုနပြောခဲ့တဲ့အလောရှင်မြတ်ကအခုနပြောခဲ့တဲ့သူဟာအစာတောက်စားတဲ့အခါအေဒါအကလလ်အဘ်ဒ်ရှိုင်အန်ဖဟမီဒ်လ္လာအစာတောက်လေတလောက်စားလိုက်တာနဲ့အလ်ဟမ်ဒူလ illah အစာတောက်စားမယ်ဘစ္စမီလာဟ်ရာဟ်မန်ရာဟီမ်အလ်ဟမ်ဒူလ illah အမြဲတမ်းအလ်ဟမ်ဒူလ illah ဖတ်မယ်အော်ရှာရဒါရှိုင်အန်ဖဟမီဒ်လ္လာဟ်အလัยရေလေးတစ်ခွက်တောက်လိုက်တာတနေကုန်ပုံမှန်ငေါပြီးတော့ဘာမှမစားနိုင်မတော့။ရလို့ကြလို့ရှင်ရေလေးတစ်ခွက်ဝါဖြေကန်ကြီးတောက်လိုက်။အဲရေလေးတစ်ခွက်တောက်လိုက်တယ်ရှာဘတ်ရေလေးတစ်ခွက်တောက်လိုက်။ဘာဖြစ်သွားလဲ။အလ္လာဟ်ကိုရှုကုလို့တဲ့။အဲဒီလူတွေတက်ကောင်းတဲ့လူမရှိတော့ဘူး။ right အဲ့ဒီတိုင်းမှာကျွန်တော်တို့ကအခုကပြောခဲ့တဲ့ဒီရမဇန်လမြတ်မှာနောက်တစ်ချက်ပြောချင်တာကဘယ်သူပေါ့ဖြစ်နိုင်မယ်ဆိုလို့ရှင်အခုနကျွန်တော်တို့ကြွေးတယ်၊မွေးတယ်၊ကိုကယူဆိုင်တယ်ဒါတွေအမ်းပြောပြတဲ့အခါကျတော့အတင်းနဲ့တရားဝင်နမတ်ဖတ်ကြမယ်၊ပြည့်ညအိတ်ကြမယ်၊ပြည့်နေညကိုထပြီးတော့အနည်းဆုံးသာကျွတ်ရက၄ရက်တော့ရအောင်ပါ။အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆူရာအဇူရ်မှာဆူရာနံပါတ်39အာယတ်နံပါတ်9မှာအလ္လာဟ်ရှင်မြတ်ကဘာပြောထားလဲဆိုအလ္လာဟ်ဟူဝါကာနီတုန်အာနာအလ္လိုင်လ်ဆာဂျီဒန်ဝါကာအီမန်وقائما يحذر الآخرة ويرجو رحمة ربه قل هل يستوي الذين يعلمون والذين لا يعلمون إنما يتذكر أولو الألباب تيوجي نهي دبوغا بالي سلوشي أقول نهي بيوغي روبولي نهي أچهي ما تتي كلي تابي دكا جرى أمن هو قانيت آناء الليل تتي كلي تابي دكوغا ذكر لو بيوغا جرى نماز فا နမတ်ပါဘိရဒအဂျုတ်ကိုဖတ်ပြီးတဲ့အခါကျတော့အဲ့ဒီအချိန်မှာမလုပ်လဲဆိုတော့ချင်းမနိုင်နိုင်တော့ပေါ့မတရဖန်နိုင်မတရဖန်နဖန်နိုင်ထိုင်ပြီးတော့ဖတ်အဲ့ဒါကြောင့်ဒီမှာပြောလဲစာဂျီဒန်အောကာအီမန်ထိုင်ပြီးတော့လုပ်လို့အဲ့ဒါကြောင့်တချို့အဲ့ရတယ်မှာပဲထိုင်ပြီးတော့မလုပ်လဲမထားနိုင်ဘူး no problem ကိုယ့်အကူစိတ်ကထိုင်ပြီးတော့အဲ့ဒီမှာလုပ်အဲ့ဒါဖြစ်နေရစရလအာခိရတအာခိရတကိုတတိယတန်တာပြီးတော့တရားမနေချင်ဟာရှာမနေချင်ဒါတွေကိုကြောဖြတ်ပြီးတော့ဂျန်နတ်တပင်ကငါတို့သွားတဲ့အခါမှာဒီပြဿနာအလုံးကိုပြေလည်အောင်ဆိုတော့ရေရွတ်တဲ့တတိယတန်တာချက်တင်နဲ့အလ္လာဟ်ကိုတတိတရားနဲ့နမတ်ပတ်တဲ့ကုရ်အန်ပတ်တဲ့ဇီကလ်အဲ့ဒါဘာပြောလဲရစရလအာခိရတကြောက်တော့ဘောဟာဇာရရဆိုဆိုတာကကြောက်တာကိုအကောင်ကဲမှာကြောက်တယ်ဝရကြီးရဟမတအလ္လာဟ်ရဲ့ရဟမတ်ကလေးကိုလိုချင်လို့ဇီကလ်လုပ်နေရဆုဘာနလ္လာဟ်ဆုဘာနလ္လာဟ်ဆုဘာနလ္လာဟ်မလောက်ဘူးလားပဲဟာကိုလူအဲ့ဒါကြောင့်ပြောတာဘာမှမတူတဲ့လူတွေပါလို့လေတညာလုံးအိတ်ထားပြီးတော့လေးရက်ကတဟဂျ်လေးတောင်မဖတ်ဘူးဆုဘာနလ္လာဟ်ဇီကလ်လေးတခုလည်းမလုပ်အာထားပြီးတော့ဝေဝေဝေစပိပြန်အိတ်ဝတ်တူဒူယာလူရဲ့ life မှာလေရလို့ဖြစ်လာမယ်ဆိုရင်အတိတ်တရားရှိရမယ်အတိတ်တရားမရှိတဲ့လူကမာနဲ့တူတယ်။ like jahil ဟမ် jahil ရဲ့အတိတ်ရှိတဲ့လူဒါကြောင့်ကျမ်းမြတ်ကောင်မှာဆရာပြောတာမဟုတ်ဘူးနော်။ Allah ကပြောလဲ
هل يستوي الذين يعلمون والذين لا يعلمون يجينا دبوا قمبالي الدنيا شيرا لنا الدنيا مشيرا لنا مقوى بيلا تيجا كارا بو إنما يتذكر أولي الألباب يجينا دبوا قمبالي فوتي روڑے تھا بيا اللہ کے دبیا میں تانڈا میں ذکر لوگوں دبی روڑے ایوی لشما اونو شیرے ادی دیا شیرے اولی الالباب سورا گا بدو شما ادی دیا شیرے ایوی لیو دائیان خونہ پرما دائما چنو پیو گے رہے حدیث لے گو ممی ما بو اچین چین نا رمضان لا یو لائے فوتحت ابواب السماء تجو حدیث تے مجر فوتحت ابواب الجنہ جنہی دگاری گا پوینا وَغُلِّقَتْ أَبْوَابُ جَهَنَّمَ جَهَنَّمَ يَا دَغَارِيكَ بَيْتْوَارَ وَصُفِّدَتِ الشَّيَاطِينَ إِنَّ نَجَرَ وَسُلْسِلَتْ مَا بِيَابُ وَصُفِّدَتِ الشَّيَاطِينَ شَيْطَانْ لِيكُو تَوْ نَوْ نَيْ كَانْ يَا كُنْ يَا بَيْلِي يَيْجَي مَا أَمْيَانُ أَكَوْنْ يَا بِيَأَمْ جَنُرُو جُوَزَا بِيَا دِيَوْ سَاكُو لَوْبُو يَيْجِي